ဟုတ်ကဲ့ကျွန်တော်တို့ Facebook post တွေကြော်ညာရင်ကျွန်တော်တို့ဒီလိုမျိုး infographic ပုံလေးတွေနဲ့ကြော်ညာတွေ့ဘူးမှာပါနော်ဒါရင်ကျွန်တော်တို့ကိုယ့်ရဲ့သက်ဆိုင်ရာကိုယ့်ရဲ့ဒီလိုမျိုးလေးတွေပေါ့နော်ဘယ်လို icon လေးတွေနဲ့စာသားလေးတွေနဲ့ဒီလိုမျိုးလေးကြော်ညာရင်ကျွန်တော်တို့ပို့ပြီးတော့ထိရောက်တယ်ပေါ့နော်ထိရောက်တယ်ဟုတ်ကဲ့ဥပမာနမူနာဆိုရင်ကျွန်တော် infographic ကကြော်ညာတဲ့ပုံလေးတွေကျွန်တော်တကယ်ချင်းတယောက်ရဲ့အဝါကဟာကိုပြပေးမယ် iPhone solution ကပုံလေးပြပေးမယ်နော်ဒါကတော့တကယ်ချင်းတယောက်ထောင်ထားတယ်ဒီ business ဒီ digital marketing လုပ်တဲ့ဟာမျိုးပေါ့နော် okay သူ့ရဲ့ဟွာလေးတွေကိုကျွန်တော်ဒီမှာသူ့ရဲ့ infographic လေးတွေကိုပြမယ ဒီပုံလေးပေါ့နော်အဲဒါဒါ infographic လေးနဲ့ infographic လေးနဲ့လောက်တာပုံလေးထည့်တယ်နော်ကိုယ့်ရဲ့သူ icon လေးတွေရောစာလေးတွေရောပေါ့နော်စာလေးတွေရောအဲဒီလိုပုံလေးပေါ့ဟဲ့နော်အဲဒီမှာမိုင်ကွန်လေးနဲ့အိုင်ကွန်လေးနဲ့စာလေးညီမစာလေးနဲ့ဟိုရတော့ဒီမှာအိုင်ကွန်လေးတွေအိုင်ကွန်လေးတွေဟိုဒီမှာဒီမှာတန်းချင်းတန်းချင်းစာလေးတွေဒီမျိုးအိုင်ကွန်လေးတွေနဲ့တို့လုပ်ပေးထားရတယ်ဘောနော်โอเคပဲဒီလို infographic ပုံလေးတွေလုပ်တာဘောနော်အဲ့တော့ကျွန်တော်ဘာနဲ့လုပ်တာလဲဆိုတော့ဒီကဟောရှာဖို့အတွက်ကျွန်တော်ဒီမှာမိုင် infographic ဆိုပြီးတော့infographic ဆိုရှာလိုက်ဘော infographic template ရှာလိုက်ဒါကဘယ်လိုသွားမလို့ဆိုဒီမှာ campus www.campus.com ကိုသွားလိုက်ပါဘောနော်အဲ့ဒီကနေဒီမှာကျွန်တော်တို့ campus.com ကိုရောက်လာအဲ့ဒီမှာဒီမှာနမူနာတို့လုပ်ပြီးသားလေးရှိတယ်အဲ့ဒီမှာကျွန်တော်တို့စိတ်ကြိုက်ကျွန်တော်တို့လုပ်မယ်ဘောနော်စိတ်ကြိုက်လုပ်မယ်ကျွန်တော်တို့ browse မှာကျွန်တော် infographic ကိုသွားလိုက် infographic ကိုသွားလိုက် okay အဲ့ဒီမှာ infographic ကိုသွားပြီးဒီမှာ infographic ကိုကျွန်တော်စိတ်ကြိုက်ဖန်တီးမယ်ဆိုတော့ကျွန်တော် start design and infographic ပေါ့နော် start design and infographic အဲ့ဒီမှာကျွန်တော်အကောင့်ဝင်မယ်ဘောနော်အဲ့တော့ကိုက Facebook နဲ့ပဲ Facebook နဲ့ပဲအကောင့်လွယ်ကူဝင်နေတယ်ဆိုင်ငါဝိ Facebook ဆိုပြီးတော့ဒီမှာအကောင့်တက်လာလိမ့်မယ် Okay အဲ့မှာကိုဒီဒီကွန်ပျူတာမှာကိုကကိုဝင်ထားတဲ့ Facebook အကောင့်နဲ့ဒီမှာဝင်လို့ရပါပြီဗောနော်ဝင်ရလာအဲ့မှာတော့ဒီမှာ template တွေပါလေးရွေးမယ်ပုံလေးတွေပါလေးကျွန်တော်ဒီမှာလွယ်ကူကူဒီဇိုင်းဆက်လို့ရတယ်ဒီမှာလေ element design လေးတွေဒီမှာလေတက်ထားလို့ရတယ် Okay နော်โอเคแล้วเมื่อเนี่ยเราဒီမှာဒီတီလေးကနေတို့စပြီးတော့ဆွဲလို့ရတယ်โอเคเนาะကိုအကောင့်နဲ့ဒီမှာ login ဝင်လာတယ်โอเคเนาะဒါကတို့ဒီမှာဒီ campus.com ကိုတို့က Facebook account နဲ့ login ဝင်ပြီးတော့တို့လိုအပ်တဲ့ပုံလေး template တွေလည်းရွေးလို့ရတယ်เนาะအဲဒီ visa template လေးရွေးလို့ရတယ်ဒါလေးကျွန်တော်ထည့်ပြီးတော့သုံးလို့ရတယ်โอเคเนาะ